အခုဖောက်ပြမယ်ဟာကဟိုစောင်းမိုက်တယ်ဒီဥစ္စာကိုလူချင်းလုံးလို့သူတို့ရောင်းမယ်ဆိုပဲလူချင်းလုံးလို့စောင့်နေတာရောင်းတဲ့နေ့မှာမြင်မြန်ဝဲရတာစက္ကန့်50အတွင်းမှာချက်ကောက်လုပ်နိုင်လို့ဟောရတာသူ2မိနစ်အတွင်းမှာလာမကုန်ဆိုတော့သူ300ထုတ်တာပေါ့နော်အဲ့တရားကအရင်ဆုံးပေါ့နော်ဘာလို့ဆိုတော့အဲ့တရားကသူ့ရဲ့ original OG ရောင်မှုလို့အဲ့ရောင်လူတွေကဝိုင်းဝေကြတယ်အဲ့ရောင်ဘာလို့ဘာပဲထုတ်သူရှိတာဘာပဲထုတ်အဲ့ရောင်အရင်ဆုံးကုန်တယ်နော်ဆိုတော့ဘာရောင်လဲပါနော်ဒီမှာဘာလဲဆိုတာအောင်ဖွင့်ပြမယ်နော်လောကအနီးရောင်ဒီမှာရှူရကောက်နော်ဒီကောင်နော် Supreme ကပ်ခိုးတာနော်ဆိုတော့ဘာနဲ့တူလဲဆိုတော့ဟိုစား LV နဲ့သွဲထုတ်တော့ပုံစံမျိုးပြန်ထုတ်တာသူအနီရောင်ပဲဆိုတော့သူအနီရောင်ရေအမဲရောင်ရေသူဟိုစားဟိုခဲပြောက်ကြရဲသူထုတ်တယ်တောင်းမှုထုတ်တာဆိုတော့လူကအနီရောင်ပဲလူရကြဟာအဲ့လေမြန်ရအောင်ဆိုမြန်လူရတော်လေးရလိုက်တယ်နော်ဆိုတော့ဒီထဲမှာစက်ကြည့်မယ်တော့ဗာထည့်ပေးတယ်ဆိုတော့ထုံးစံအတိုင်းသူ box logo ပါဘောနော် sticker ဟိုမိုက်တယ်ဒီစီးမှာဒီကောင်တွေရောင်းရတဲ့ထဲမှာartist တယောက်ရဲ့ဟိုကပါတယ်အဲ့စားထည့်ပေးပါရဲ့ဗျာရှေ့တင်းကျူတင်းဟာဆိုမိုက်တယ်ဆိုကိုမဒီလိုမျိုး sticker အများကြီးရှိတယ် sticker ရဆိုတော့ဗောနော်နောက်မှာပါ sticker တွေရှိတယ်ဆိုတော့ဟုတ်တစ်ခုရိုက်ပြဖောက်ပြတာဆိုတော့အထက်ကိုဆက်ကြည့်ပါနော်ဒီနေ့ရာဒီကိုရမ်းပူတယ်90ကျော်တယ်နော်အခန်းထဲမှာအဲကွန်းကဖွင့်ချင်ပေမဲ့အဲကွန်းဖွင့်လိုက်ရင်အတန်တိတ်မကြဘူးဆိုတော့ဖြစ်နေရတယ်ဟူးနော်အေးလေးရင်တော့မှာနော်အေးလေးတောက်ပြီးမှစက်ဖွင့်မယ်နော်ဆိုတော့ဆောင်းမော်ဟိုဝဲတန်ပါနေမှာစကားဆိုတော့အိုးဒီတိုင်းပဲ bounce နဲ့ထည့်ပြီးတော့ဂျေဇုတင်ရမယ်ပုံစံမျိုး bounce ထဲမှာဒီတိုင်းပဲမကြည့်အောင်ဒီစက်ကူလေးပတ်ပြီးတော့ထည့်ပေးတာဘာညာဟိုလိုအိတ်တွေတော့မပါအောင်ဆိုတော့ဒီမှာမိုက်တော့ပါတယ်ဒီမှာစီဘာညာချွေးကြည့်ထည့်မယ်ပတ်စံထည့်မယ်နော်ကတ်သုံးမှုထည့်လို့ရမယ်7-11မှာအေးဝယ်ဖို့ပတ်စံထုတ်ထားတယ် F ထည့်ကြည့်မယ်ဝင်ပုံနော်ဟုတ်ကဲ့နော်ဆိုတော့ခဏရှာတာ Okay 7-11မှာအေးဝယ်ဖို့ထုတ်ထားတဲ့ပတ်စံနော်ထည့်ကြည့်မယ်ဆောင်းနော်မဆောင်း7-11မှာအေးဝယ်ဖို့ထုတ်ထားတဲ့ပတ်စံဒီတဲ့ထည့်ပြီးတော့ဝင်မယ်လို့စဉ်းစားတာတော့မထည့်လို့မရအောင်ဆိုတော့လကားပဲဒီပတ်စံကနော်ဆိုတော့ကတ်3လောက်နဲ့အကျွေးစီကောင်ထည့်ပါဘူးဒါ for sure ပေါ့နော်ဆိုတော့ကတ်3လောက်ပဲထည့်လို့ရမှာဒါပဲဆိုတော့ okay ဆိုတော့ဒါကိုပြရင်လည်းဟိုကိုမှရှိရဲ super အနီအောင်လေးတွေကိုဘယ်လိုလဲစင်သူဖြစ်အောင်လို့ဆက်ပြမယ်ဟုတ်ပြီလားကိုယ့်ရဲ့အနီအောင်တစ်ခုကဒီမှာ zippo baby ဒီမှာဒါလေးမီးတော့ချိမပြတော့ခုနဤပေါက်ထားရတဲ့အတွက်ဝုန်းတိုင်းဖြစ်ကုန်ပါတယ်စားဆိုတော့ဒီမှာဒီကောင်းလေးနော်ဒါလေးကအနီအောင်လေးတစ်ခုရှိတယ်ပြီးတော့ရှိတယ်ဆိုတော့ဒါဒီကောင်းကိုဝယ်တော့3ရောင်ထွက်တာ2ရောင်ဝယ်လိုက်တယ်ဆိုတော့ဘိုးကတော့ဟိုရှိတယ်ခရမ်းရောင်လားမသိဘူးမဝယ်တော့ဒီမှာဒီညိုလေးကပိုင်ညိုလေးအနီအောင်တဲ့ဆိုင်ညိုလေးကိုကြိုက်လို့ညိုလေးကိုမ3ရလို့တင်ထားလိုက်တယ်ဒီမှာကပ်ဖို့လာရယ်မိချေရယ်ဒီချိန်ရယ်
ဒီချင်းအနီအောင်စစ်မဟုတ်တော့ဘူးတော်တော်ဟျူရွယ်နေတုံးတာချားပြီဆိုတော့နော်ဆိုတော့ဆိုအောင်သူ quality ကတော့တော်တော်ကောင်းတယ် quality ကတော့တော်တော်ပိုင်တယ်ဆိုတော့ပထမရောင်းမှဆိုရင်နောက်2နှစ်လောက်မှရောင်းရင်တော့ဒီကောင်300ကျော်တော့ဖြစ်လာနိုင်တယ်အခုတော့ဒါ PC 150နဲ့ရတယ်ဆိုတော့အခုတော့ဒီ market မှာဟိုလောက်ရှိနေ220လောက်ရှိနေဆိုတော့ရောင်းလည်းဘယ်လောက်မှမမြတ်သေးဘူး40လောက်ဆိုတော့ရောင်းပြီးခင်တော့မရောင်းတော့မရောင်းအောင်ဒီကောင်လေးတိန်းထားတယ်ပိုင်တော့ပိုင်ဆိုတော့ဒီမှာဆိုတော့ဒါပါပဲเนาะ quality ကကောင်းတယ်ဆိုကြိုက်ပထမစဉ်းစားတာကွာသိမလားဥစားအော်လို့ကိုမွေးနေရှိကြငယ်လာဆိုတော့ငေါကမွေးနေတော့ဆောက်ပြီးပေါ့ဆို LV ကတ်ဟိုတာဝယ်မယ်ပေါ့စဉ်းစားတယ်LV ကတ်ဟိုတာဝယ်မယ်ဆိုရင်လည်း300ကျော်400ပေးရမယ်တော့ဒီကောင်ဆောက်မြောက်ကဝယ်မယ်ဆောက်မလဲတာပေါ့နော်ဆိုတော့ဒီကောင်ကတည်းကကျန်တဲ့ဘာဒီရောဘာညာကတ်ဟိုတာတွေကတ်ဟိုတာတွေတန်းစီစခွက်ရိုက်လို့ရတယ်နော်ဒီကောင်ရဲ့ကုန်းရှင်ကွာဆိုတော့ဒီကောင်ရောက်ကောင်းတာပေါ့အများကြီးတက်တာပါပေါ့နော်ဆိုတော့ဒါပါပဲတိတ်တော့တိတ်ထားပါပါနော်ဆိုတော့ okay I'm done